အာလုံးမင်းလာပါ UK matchday ရဲ့ပေးသက်တီအာလုံးမင်းလာပါဒါအခုကျွန်တော်တို့ပရီးမီးယားလိဂ်ကကျွန်တော်တို့ဒါမိုင်းတိုင်း26တိုင်းတော့ရောက်ပြီဗျ38တိုင်းရောက်ဖို့12ပွဲပဲလိုတော့တယ်တချို့အသင်းတွေက12ပွဲလိုတယ်တချို့အသင်းတွေက3ပွဲလိုတယ်တချို့အသင်းတွေက14ပွဲလိုတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ဒါထူးထူးခြားခြားဒီနေရာဒီအတွက်မှာအပန်တောင်းဗျဥပမာလီဗာပူးအသင်းဆိုရင်အရန်ကောင်းနေမန်ချက်စတာစီးတူအရန်ကောင်းနေသူတို့ရဲ့ဒါ slightly ဒီ shown ကြံရတဲ့ moment ကြီးကြီးရှိပြီမြန်ဒီအသင်းကြီးဂျာမန်လုံးဝကို impress ဖြစ်စေနေကြာမှာတယောက်ရှိတယ်အဲ့ဒါကလက်ရှိဒီနေ့ယာစီပရီးမီးယားလိဂ် top 10ပေါ့ဗျာ top 10ဘယ်လိုပြောမလဲ create လောက်ထားတာ create chance အများဆုံးလောက်တဲ့ကစားမပေါ့ဆိုတော့ပရီးမီးယားလိဂ်ရဲ့ website မှာလည်းကြီးညာပြီးထားတယ်ဆိုတော့ပြောချင်တာဘာလို့လဲဆိုတော့ဒီနေ့ယာစီအတွက်မှာ ကလအသင်းကယုံကန်ရရခြေစွမ်းပြပြခြေစွမ်းပြရင်ပဲဖြစ်ဖြစ်ယုံကန်ရရင်ပဲဖြစ်ဖြစ်အသင်းတួតအရေးပါတဲ့ချန်ပန်တီးမှုတွေအများကြီးလုပ်နေတယ်ကစားမားတွေရှိကြတယ်။အဲ့ဒီထဲမှာတယောက်ကတော့ဒါအများဆုံးဖန်တီးထားသူကဒါကျွန်တော်တို့လက်ရှိမှာကျွန်တော် top 5ပေါ့1 2 3 4 5ယောက်ရှိတယ်ဗျပရီးမီးယားလိဂ်ထုတ်တာနံပါတ်1တိကစားမားက Kevin De Bruyne ပေါ့ဒါ De Bruyne ရရဲ့ standard နဲ့ဆိုရင်တော့ဒီစစ်မှာ जय इन နေလို့ပြော။တပင်းဒီပရိုင်းနာကတနစ်ကို chance create မှုက100လောက်သူတို့တရာဒီကိုလုတ်တေခစားမှာမျိုး။ဒါပေမဲ့ဒီာဒီမှာသူကိုဗစ်ဖြစ်တာထိုင်ရပြက်တနာတွေရတာ။ဒီကြားထဲမှာဒီအခိုင်ကုံတုံငယ်တဲ့သူရဲ့အလှည့်ကျပုံစံဘရာဒိုဆီလ်ပါကကိုယ်နေခစားလာတဲ့အကြောင်းသူသူရဲ့ကစားကွင်းကအနေငယ် limited ဖြစ်လာတယ်။ Manchester City မှာအခုချိန်ဒီ influence ဖြစ်နေတော့ तू ပါတဲ့အခါမှာဘလောက်ထိទីသားလဲទីပေမဲ့သူ့ရဲ့ performance แทကိန်းကနန်းနေပေါ်ဗျာကိန်းကနန်းနေကေဗင်ဒေဘရိုင်းနာကကျွန်တော်အကြိုက်ဆုံးလက်ရှိကွင်းလယ်ကစားသမားတွေထဲကတစ်ယောက်ပဲကိန်းကနန်းနေက तू ဟာဒီနေ့ရက်တွေမှာ chance create တဲ့အပိုင်းမှာ तू 55ကြိမ်ပဲ chance create ထုတ်နိုင်တယ်ဆိုတော့သူ့အတွက် performance ခြေကျသွားတာမဟုတ်ဘူးတော့သူ့ကစားကွင်းကိုกวาริโอလာက limit ထုတ်လိုက်တာ limit ထုတ်တော့ဒေဘရိုင်းနာရှင်ကနေကျွန်တော်တို့မျှော်လင့်ထားသလောက်မရတဲ့အခြေအနေမျိုးတွေ့လာတယ် ဒါ45ကြိမ်မို့ဒါ Debryner ပြီးခဲ့တဲ့နှစ်ကဆန်ကြီးနေရှင်တော်တော်ကိုနေတယ်ဒီထိတ်ဆုံး၅ရုပ်ထဲမှာ surprise ဖြစ်တဲ့အဆင့်လေးညမှာပါတဲ့သူကဒါ Somtan ရဲ့အတင်းကောင်းဆောင် Jain Warprox ပဲ Warprox ကစစ်ကဲအဓိကကအားတိုက်ချက်ကသူက deliver အရင်ကောင်းတယ် cross တီကောင်းတယ် support တီကောင်းတယ်တောက်ကံမိုးလေးကောင်းတယ် သူ ETING ကိုတောင်မှန်ပဲဖြစ်ဖြစ်ဥပမာစပယ်ကိုပေးလိုက်ရ twin လိုက်တဲ့နှစ်ကူသုံးဆုံးပြာသူရဲ့တကယ့် quality cross တွေဆိုဆောင်းတန်းလိုအတင်းကနေဒါတကယ့်ကို chance အကောင်းကောင်း create လုပ်နိုင်တဲ့ James Ward-Prowse က pop top top fight ထဲမှာပါတယ် Captain De Bruyne တဲ့သူကတချိန်ပေါ် create လုပ်ပြီးတော့56ကြိမ် create လုပ်ထားတယ်နောက်တစ်ယောက်ကတော့ Sadio Mané Mo Salah ပေါ့ Mo Salah ကကူကူတိုင်း Premier League မှာ79ကို twin ထားတယ် ကူပါန်ဒီမှုမလည်းအများဆုံးလှုပ်ထားတဲ့အထက်ကတယောက်ထဲမှာပါတယ်ဆိုတော့ဒီလိုဖက်ဖက်ကလုပ်နေလေဆွမ်းဆောင်ကြီးကောင်းတဲ့ချိန်မှာမိုဆာလက်ကလည်းဒါလီဗာပူးအသင်းအတွက်ကိုကိုတိုင်းဂိုးသွင်းနေတဲ့ရတဲ့ချက်ချီကိုခွဲလို့ရင်းက59ချိန်သူဟာဖန်ဒီမှုတွေလုပေးထားတယ်အဲ့ချက်ကမိုဆာလက်အတွက်တခေကိုအရေးပါတယ်ဆိုတော့ပြောချင်တာကပြီးခဲ့တဲ့ကိန်းလိုမျိုး complete player တယောက်ထက်ပူအောင်သူကမနစ်ကကိန်းကဖန်ဒီမှုပိုင်းကတော့အစ်စ်မှာတော့သူကများတယ်ဂိုးသွင်းများပါမယ် ချတ်ဂရီဒ်ရပြမှာတော့မများဘူးမိုဆာလက်ကလက်ရှိပရီးမီးယားလိမှာနံပါတ်3ခြိတ်တယ်56ကြီဖြန်တီးထားတယ်နောက်တစ်ယောက်ကတော့트 ్ర ိုင်းအလီစနာအလိုတိတ်ပြောစရာမလိုဘူးလီဗာပူးရဲ့ဖြန်တီးမှုတွေအလိုငါ트 ్ర ိုင်းကြီးကလာတယ်트 ్ర ိုင်းဟုတ်ရင်အန်တီရိုဘ슨အန်တီမဟုတ်ရင်트 ్ర ိုင်း ट्रेंट एलेजाना आर्नो ने एंटी रोबिसन हा ख् ွဲမရလေအရေးကြီးတဲ့ကစားမဒါပေမဲ့တကယ်တမ်းပို့ပြီး deliver လုပ်တာပို့ပြီးတော့ liverpool ရဲ့ chance ကြီးအလုံးပေါင်းတကယ်အရေးပါတဲ့ cross ကြီးအလုံးကို트렌ကလုပီး సే သူဖြစ်တယ်အเจ้า트렌ကလက်ရှိ liverpool အသင်းကနေပဲ chance create လုပ်မှုအကြိမ်က64ကြိမ်လက်ရှိ premier league 20နေ5ပွဲမှာ 64ကြိမ so, ်လုတ်ပေးထားတယ်ဆိုတော့လက်ရှိပရီးမီးယားလိဂ်မှာဒုတိယအများဆုံးဖြန်တီးပေးထားတယ်နောက်ခံလူတယောက်တွင်ဒီလောက်ထိဆွစားဆောင်ထားတော်တော်အားကြလေတကယ့်ကိုကောင်းနေကြတာမှာဒါပေမဲ့ဒီတရာမှာ clearly အများဆုံးဖြန်တီးထားသူကဒါတကယ့်ကိုရုံကန်နေရရင်ကအများဆုံးဖြန်တီးထားသူက Bruno Fernandes ပဲကိုကိုတိုင်းပရီးမီးယားလိဂ်မှာကိုကို twin ထားတယ် လာရှိအစ်စ်မာလေဖန်တီမှုအများကြီးတည်းမှလေတယောက်ပါဝင်ဖြစ်တယ်။ခြေစွမ်းကလည်းအခု rough ranian လက်ထက်ရဲ့အခုနောက်ပိုင်းပွဲတွေမှာတော်တော်ကိုခြေစွမ်းပြလာတယ်။ United ကဖန်တီမှုဟိုတနေ့က lease နဲ့ပွဲဆိုရင်ကိုကိုတိုင်းခေါင်းတိုက်ကိုဂိုးသွင်းလို့ Jadon Sancho တွဲမဲ့ဂိုးကိုဒီဟို Allen ကတွဲမဲ့ဂိုးကိုသူဖန်တီပေးခဲ့လို့ဒီရတီမှာ Manchester United ရဲ့အဓိကဖန်တီရှင်တစ်ယောက်ပဲ။ United မှာဂိုးရအောင်လို့ Bruno ကိုပေး Bruno ကသူတခခုဖန်တီဖို့ကပဲအငြင်းနဲ့ create လုပ်ပြီးစဉ်းစားနေတယ်။ဥမာပြောရင်ဗျာ ပိုပိုပါကဘรูနိုရဲ့တာဝန်တချို့ကိုတဖြည်းဖြည်းနဲ့လွှဲယူလာတယ်။ဘรูနိုရှိကမပေးနိုင်တော့သူ့ဘက်ကလုပ်ပေးပေမဲ့ Manchester United ရဲ့အခုချိန်ဒီကိုဘรูနိုဖရန်တက်စ်ကပိကွင်းနယ်မှာ Premier League တ샬ပေါ်လက်ရှိတရာဒီရွယ်판디မှုအကောင်းဆုံးကတော့ map 53ချိန်အောင်판တီထားတယ်။ဆိုတော့ De Bruyne က55ချိန်, Jay Warproster 66ချိန်,တဖက်က Musa Lak က56ချိန်, Trent Alexander-Arnold က65ချိန်မှာတဖက်ကတော့ဒါ ဒီဘယ်လိုပြောမလဲဒီဘรูနိုဖနာတက်စ်က53ချိန်판တီထားတယ်ဒါကလက်ရှိမှာပရီးမီးယားလိမှာ the most chance create လုပ်ထားတဲ့ကစားသမား၅ရောက်ကိုတင်ဆက်ပြတာပါပုံသက်တီးတဲကရောက်တခြားကစားသမားတွေတဲကရောက်ဘယ်သူတွေကတော်တော်လေးအေးပါသူဖြစ်တယ်ဒါပေမဲ့အသင်းပေါ်ကို influence ဖြစ်ပြီးတော့ impact ဖြစ်ဆုံးကစားသမားတွေလားဆိုတော့ဒီစင်ကအလုံးကတော့သူ宛တဲ့သူ impact ဖြစ်ကြတယ်ဒါပေမဲ့ဘรูနိုကတော့ဒီ list မှာတော့ ချန်ပန်တီမူအပြင်83ချိန်နဲ့အများဆုံးပရီးမီးယားလိဂ်မှာလက်ရှိချိန် so far အထိ판တီပေးထားသူဖြစ်တယ်ဆိုတော့6-6တွင်းပြီးတော့ချန်ပန်တီမူ83ချိန်လောက်ထားတဲ့ဘူနိုဖနာတက်အတွက်တော့နောက်ထပ်တကယ်ကိုခြေစွမ်းပြတဲ့စီးစင်းတခုကိုဖျက်တန်းနေတာပါပေးသက်တဲ့နည်းနဲ့၉ရဲ့အမြင်လေးတွေကိုကြုံးမမှာဝင်ရောက်ပတ်ချပြကြပါတော့ကျေးဇူးတင်ပါတယ်ရီဒော်ဘုံအောင်ရမီ